တရင်းသာရီတိုင်းမှာယင်းဤမြွနှံ့မှုဖိုရမ်တစ်ခုကိုလာမယ့်အော်တိုဘာလထဲမှာကျင်းပသွားမယ်လို့ယင်းဤမြွနှံ့မှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတောင်းထွန်းကပြောပါပါတယ်။တရင်းသာရီတိုင်းဟာလုပ်ငန်းလောက်ကင်ဖို့အလားအလာကောင်းတွေရှိတဲ့ဒေတာကြီးဖြစ်လို့ပြည်ရင်းပြည်ပယင်းဤမြွနှံ့မှုတွေပုံဖို့ဖိတ်ခေါ်နိုင်အောင်ကျင်းပမှာဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးကပြောပါပါတယ်။ဒါအပြင်လုပ်ငန်းရှင်တွေတရင်းသာရီတိုင်းမှာယင်းဤမြွနှံ့မှုလုပ်ကြအောင်မြန်မာနိုင်ငံယင်းဤမြွနှံ့မှုကော်မရှင်ဘက်ကလိုအပ်တာတွေဖြည့်ဆည်းဆောင်ရွက်ပေးသွားမယ်လို့ဦးတောင်းထွန်းကပြောပါပါတယ်။ ဒါပေမဲ့တနင်္လာညတိုင်းအတွင်းခီးသွွားကဏ္ဍမြင့်တင်ရမှာတော့အရေးအတော်ထက်အရေးအကြီးနဲ့ရရှိရှိဖွံ့ဖြိုးတိုးတက်ရေးကိုအသေးစားစဉ်းစားရမှာဖြစ်တယ်လို့ဆိုပါတယ်။လက်ရှိပါလေအစိုးရအနေနဲ့ရရှိရှိတည်ထက်ခံမြေပြီးဟန်ချက်ညီတဲ့ဖွံ့ဖြိုးတိုးတက်မှုစီမံကိန်း MSDB ကိုအကောင်အထည်ဖော်နေတယ်လို့သိရပါပါတယ်။ယင်းနှုတ်နမှုကိငကနဲတွေအတနင်္လာညတိုင်းရဲ့အ धिक စီးပွားရေးလုပ်ငန်းဟာခီးသွွားလုပ်ငန်းဖြစ်တာကြောင့်ရှည်ရင်းသက်တဘာဝအလှတရားတွေရရှိရှိတည်ထက်အစိုးရနဲ့ပြည်ပကပူးပေါင်းဆောင်ရွက်ဖို့လိုတယ်လို့လည်းဥတောင်းထုံးကပြောကြားခဲ့တာပါ။